ကျွန်တော်ကတော့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်တာဝန်ထမ်းဆောင်ခဲ့တဲ့ဦးဖြိုးမသိန်းဖြစ်ပါတယ်။ကျွန်တော်အနေနဲ့ဘောက်ခင်ကြီးဖောင်ဒေးရှင်းနဲ့ပတ်သက်ပြီးပြောချင်တာကတော့ဘောက်ခင်ကြီးဖောင်ဒေးရှင်းဆိုတာဘောင်ဆန်းစုကြည်ကိုမျက်နှာလိုချင်တဲ့လူတွေအတွက်နေရာကောင်းတစ်ခုပါပဲ။အဲဒါကြောင့်လဲဘောက်ခင်ကြီးဖောင်ဒေးရှင်းကိုလာရောက်လှူဒါန်းကြခြင်းသဘောမျိုးဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအတွင်းဘောက်ခင်ကြီးဖောင်ဒေးရှင်းနဲ့ပတ်သက်ပြီးအိမ်ချမ်းမြေနှောင့်ယှက်မှုကိစ္စကိုကူညီပေးခဲ့ပါတယ်။အဲဒီအိမ်ချမ်းမြေကတော့ဆောက်လုပ်ရေးဝန်ကြီးဌာနပိုင်းဖြစ်ပါတယ်။ဒီလိုဒေါက်ခင်ကြီးဖောင်ဒေးရှင်းခွင့်လွှတ်နိုင်ရေးအတွက်စောက်လို့ရေးဝန်ကြီးဌာနကသဘောတူတဲ့အတွက်ကျွန်တော်တို့တိုင်းဒေသကြီးအစိုးရဘက်ကဆောင်ရွက်ပေးလိုက်ရတဲ့အနေအထားသဘောမျိုးဖြစ်ပါတယ်ဒေါက်ခင်ကြီးဖောင်ဒေးရှင်းအတွက်စောက်လို့ရေးဝန်ကြီးဌာနပိုင်အင်ချမ်းမြေငှားရမ်းကကတော့လက်ရှိပေါက်ဈေးနဲ့ကြည့်ရင်အများကြီးကွာခြားပါတယ်ပြင်ပကိုငှားရမ်းပါကဒလာကို35သိန်းသိန်း40အထိရနေတဲ့အချိန်မှာဒေါက်ခင်ကြီးဖောင်ဒေးရှင်းအတွက်15သိန်းလောက်နဲ့ပဲလုပ်ပေးခဲ့ရတာဖြစ်ပါတယ်ဒီလိုဆောင်ရွက်ချက်ဟာလူပုဂ္ဂိုလ်ပေါ်အခြေခံပြီးဆောင်ရွက်ခဲ့တာဖြစ်ပါတယ်ဆောက်လုပ်ရေးဝန်ကြီးဌာနအနေနဲ့လူတိုင်းကိုဆောင်ရွက်ပေးခြင်းမျိုးမဟုတ်ပါဘူးကျွန်တော်ရန်ကုန်တိုင်းဝန်ကြီးချုပ်တာဝန်ထမ်းဆောင်စဉ်ကာလအတွင်းဒေါအောင်ဆန်းစုကြည်နဲ့တွေ့ရောက်တွေ့ဆုံခဲ့ပါတယ်လာစဉ်ကျင်းပတဲ့တိုင်းဒေသကြီးပြည်နယ်ဝန်ကြီးချုပ်များအစည်းအဝေးကိုကျွန်တော်အနေဖြင့်တက်ရောက်ခဲ့ရပါတယ်အဲ့လိုအစည်းအဝေးတက်ရောက်တဲ့အခါမှာအစိုးရကကျွန်တော်တို့ဝန်ကြီးချုပ်တွေသုံးဖို့ရင်းနဲ့ရှင်းပေါင်းများတွဲဖက်ပေးလို့ရှိပါတယ်ဒီလိုအစည်းအဝေးတွေပြီးရင်ဒေါအောင်ဆန်းစုကြည်နေအိမ်ကိုကျွန်တော်တက်ရောက်တဲ့3ချိန်4ချိန်တွားရောက်ခဲ့ပါလေဒီလိုတွားရောက်တွေ့ဆုံတဲ့အချိန်မှာကျွန်တော်ရန်ကုန်တိုင်းအတွင်းဆောင်ရွက်နေတဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ထောက်ခံဆောက်ရှောက်ပေးဖို့ဟိုတယ်အစားအသောက်ဒေါ်လာရွှေများကိုတင်းလျော်တဲ့ပစ္စည်းထည့်တဲ့အိတ်တွေထဲမှာထည့်ပြီးတော့ပြီးခဲ့ပါလေ2019ခုနှစ်ဒီဇင်ဘာလမှာပထမအချိန်နေနဲ့ဒေါအောင်ဆန်းစုကြည်နေအိမ်ကိုအစိုးရကထုတ်ပေးထားတဲ့ယင်မောင်းကိုရေးရရှိဥပမောင်ကြီးတို့နဲ့အတူတွားရောက်ခဲ့ပါလေအိမ်ချမ်းဝင်းအတွင်းကိုရောက်တဲ့အခါမှာရင်မောင်းနဲ့ကိုရေးရရှိကိုရင်ပေါ်မှာသာစောင့်နေရန်ပြောခဲ့ပြီးတော့ဟိုးတဲ့အစားအသောက်ထည့်တဲ့အိတ်တွေအတွင်းမှာထည့်ထားတယ်အမေရိကန်ဒေါ်လာတထုပ်လင်အရွက်100ပါတယ်တရားတန်အထုပ်20ဒေါ်လာ2သိန်းနဲ့အကယ်ဒမီရွှေ10ကျပ်သားတုံးအပိုင်း25ပိုင်းစုစုပေါင်းနှစ်ပိတ်တစ်ခွဲကိုကျွန်တော်တူဦးကြီးယူဆောင်ပြီးဒေါအောင်ဆန်းစုကြည်နေတဲ့ကိုဝင်ပြီးတော့ဒေါအောင်ဆန်းစုကြည်ကိုရေးကိုတာအတွက်ပဲ3-3ပါတီအောင်နိုင်ရေးအတွက်ပဲ3-3ဒေါက်ခင်ကြီးဖောင်ဒေးရှင်းအတွက်ပဲ3-3လိုတဲ့နေရာပါသုံးပါလို့ပြောပြီးကျွန်တော်ကိုယ်တိုင်ဒေါအောင်ဆန်းစုကြည်လက်ထက်ကိုထည့်ပေးခဲ့တာဖြစ်ပါတယ်2018ခုနှစ်အေပီလအတွင်းမှာလည်းဒေါအောင်ဆန်းစုကြည်နေအိမ်ကိုဒုတိယအကြိမ်တွားရောက်တွေ့ဆုံခဲ့ပါတယ်ဒီလိုတွေ့ဆုံတဲ့အချိန်မှာပထမအကြိမ်တိုင်းမှာပဲယင်မောင်းနဲ့ကိုရေးရရှိကိုယင်မောင်းမှာသာစောင့်နေရန်ပြောကြပြီးဟိုးတယ်အစားအသောက်ထည့်တဲ့အိတ်တွေအတွင်းမှာထည့်သွင်းထားတဲ့အမေရိကန်ဒေါ်လာတထုပ်လင်အရွက်100ပါတယ်တရားတန်အထုပ်20ဒေါ်လာ2သိန်းနဲ့အကယ်ဒမီတစိ့ရွှေ10ကျပ်သားတုံး25ပိုင်းနှစ်ပိတ်တစ်ခွဲကိုကျွန်တော်တူဦးကြီးယူဆောင်ပြီးဒေါအောင်ဆန်းစုကြည်နေအတွင်းတို့ဝင်ရောက်တွေ့ဆုံပြီးကျွန်တော်တို့ရဲ့ရန်ကုန်တိုင်းတွင်ဆောင်ရွက်နေတဲ့လုပ်ငန်းကိစ္စရပ်များနဲ့ပတ်သက်ပြီးထောက်ခံဆောက်ရှောက်ပေးဖို့နဲ့ဒေါအောင်ဆန်းစုကြည်လိုရာသုံးပါလို့ပြောပြီးဒေါ်လာ2သိန်းရွှေ2ပိတ်တစ်ကွက်ထည့်ထားတဲ့အိတ်ကိုကျွန်တော်ကိုယ်တိုင်ဒေါအောင်ဆန်းစုကြည်ကိုပေးခဲ့တာဖြစ်ပါတယ်ဒါအပြင်မိုင်းမုံဆရာတော်ကြီးမော်ဘီထောက်ချံအနီးမှာရှိတဲ့ရှမ်းကြောင်းကိုရောက်လာတဲ့အချိန်မှာကျွန်တော်တွားရောက်ဖူးမြောက်ခဲ့ပါတယ်ဆရာတော်ကြီးကကိုယ်လက်မှအမြင့်ရှိတဲ့ဗုဒ္ဓရုပ်ပွားတော်တစုကိုဒေါအောင်ဆန်းစုကြည်ကိုပေးပေးဖို့ဆိုပြီးကျွန်တော်ကိုပေးခဲ့ပါတယ်ဒါကြောင့်2018ခုနှစ်ဇွန်လမှာဒေါအောင်ဆန်းစုကြည်နေအိမ်ကိုထပ်မံတွားရောက်ပြေဆုံးခဲ့ပါတယ်ပထမအကြိမ်ဒုတိယအကြိမ်အတိုင်းပါပဲရင်မောင်းတဲ့ကိုရေးရာရှိတို့ကိုရင်ပေါ်မှာတောင်ဆောင့်ညံပြောချခဲ့ပြီးတော့ဗုဒ္ဓရုပ်ပွားတော်နဲ့ကိုယ်တည်းအစားအသောက်ထည့်ထားတဲ့အိတ်အတွင်းထည့်သွင်းထားတဲ့အမေရိကန်ဒေါ်လာတထုပ်လင်အရွက်100ပါတဲ့တရားတန်အထုပ်20 2သိန်းနဲ့အကယ်ဒမီတစ်စိ့ရွှေ10ကျပ်သားတုံးအပိုင်း20စုစုပေါင်းနှစ်ပိတ်သားတို့ကိုကျွန်တော်တို့ဦးတည်းယူဆောင်ပြီးနေအိမ်အတွင်းတို့ဝင်ကဗုဒ္ဓရုပ်ပွားတော်ကိုပေးပြီးဒေါ်လာ2သိန်းနဲ့ရွှေနှစ်ပိတ်သားထည့်ထားတဲ့အိတ်ကိုဒေါအောင်ဆန်းစုကြည်လိုရာကိုသုံးပါလို့ပြောပြီးပေးခဲ့တာဖြစ်ပါတယ်။သုံးချိန်လုံးပေါင်းလိုက်မယ်ဆိုရင်အမေရိကဒေါ်လာ6သိန်းနဲ့အကယ်ဒမီတစ်စိ့ရွှေ9ပိတ်သာရှိပါတယ်။အဲ့ဒါလို့ပေးဖို့အတွက်ကျွန်တော်ရဲ့ဇနီးဖြစ်သူနဲ့တိုင်ပင်ပြီးမိသားစုပိုင်းခေတ်ဆန်းယတနာရွှေဆိုင်ရွှေစိန်ရွှေယတနာရောင်းဝယ်ရေးလုပ်ငန်းအတွက်မှာအသုံးပြုဖို့အတွက်စုဆောင်းထားတဲ့အကယ်ဒမီတစ်စိ့ရွှေနဲ့လုပ်ငန်းလှည့်ပတ်တဲ့ဘုံများအချို့မှာဒေါ်လာနဲ့လဲလှယ်ပြီးဒေါအောင်ဆန်းစုကြည်ကိုပေးအပ်ခဲ့ခြင်းဖြစ်ပါတယ်။